ငယ်ကမျက်လုံးတစ်ဖက်မိတ်လိုက်ကြိုက်လို့တဲ့မျက်လုံးတစ်ဖက်မိတ်ပြီးစုံချကြည့်လိုက်တယ်မျက်လုံးနဲ့ပြန်ဖွင့်လာအရက်ခွက်ကပါဇက်နာဝဲလေဖြစ်အချစ်ကိုအယုံကြည်မရှိတော့ပါဘူးဗျာအရင်ကဖျားသွားရင်ဂရိဘာဖက်ပါလေးစီးတဲ့ပသိန်းသူကအခုကိုမဟုတ်တဲ့ခြားတစ်ယောက်နဲ့ပကံဖျားတွေထိခီးတွေတောင်ပေါ့ဘီရင်ဆရာကြီးကညာတယ်ဗျာအနာဂတ်အကြောင်းတွေသွားမေးတော့လက်ထပ်ပြီးကောင်းစားကြမှာတဲ့ဘုလိုပဲဟုတ်သူညာတော့တိလိုက်ရတယ်ဦးအောင်မင်းအောင်ဝေးကြရမယ်ဆိုပြီးသူထဲ့မဟုတ်ရဲ့